တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒုတဒေါက်တာရှင်စီကိန်းနာဟောကြားတော်မူအပ်သောဘဝဖြောင်းချောင်းတစီတစောင်းအပိုင်း52တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်လူတိုင်းလူတိုင်းကိုမေးရင်တော့မိမိတို့ကြီးဝတ်တုတ်တဲ့အောင်မြင်ဖို့ရအတွက်ဘဝတစ်လျှောက်လုံးဖြောင်းနေကြတာဒါမဲ့ကောက်တာလေးတွေနဲ့ကြုံကြုံနေရတဲ့သူတွေရှိတာလူတိုင်းလူတိုင်းဘဝဖြောင်းနေမိမယ်ကောက်တာတွေကြုံနေရကောက်တာတွေကြုံနေရတယ်ဆိုတာထက်ကိုယ့်ဘဝကိုကောင်းလုံးမိကြတယ်ကိုယ့်ဘဝကိုကောင်းလုံးမိကြအစင်မပြေတာကြုံလာတာကိုကောင်းလုံးတယ်လို့ကောက်တာကြီးတွေကြုံရတယ်လို့ပြောနေကြပြီမြင်ဒါကအဓိကမဟုတ်အစင်မပြေတာကြုံတဲ့အခါမှာခုဘဝကိုဖြောင်းအောင်ဆက်ရှောင်းနိုင်ဖို့အရေးကြီးတယ်။ဆက်မရှောင်းနိုင်ကြတာများတယ်။ဆက်ရှောင်းနိုင်တဲ့သူတွေကလည်းရှောင်းကြတာပေါ့လေ။ဘုံဘုံငယ်တုန်းကအကြောင်းငယ်တုန်းကဘဝလေးတွေပျော့ပျော့လာတော့အဖေရှိတယ်အမေရှိတယ်ညီကိုမောင်နှမတွေရှိတယ်။လူတိုင်းလူတိုင်းမှာမိသားစုဆိုတာရှိတယ်။မိသားစုရှိတယ်အဖေရောရင်ရောနေမိသားစုရှိတယ်အမေရောရင်ရောမိသားစုရှိတယ်မိဘရောရင်ရောကိုတယောက်တည်းနေအောင်တော့ကိုကမိသားစုပဲကိုမိသားစုအတွက်ကိုရှာရတယ်ဖူရတယ်စားရတော့ရေဝေးရေနေရေထိုင်ရေပြည့်စုံအောင်ကြိုးစားရတယ်ဒါလူဖြစ်လာမှတော့သဘာဝပဲဒါလိုလုပ်ရမှာဖုံဖုံတို့ဘဝကောက်ချင်စိတ်အားများရင်ကောက်သွားစရာတွေအများကြီးပဲဖြောက်ချင်စိတ်အားများခဲ့လို့ဖြောင်းခဲ့ဒီအကောက်ကိုဖြောင်းဖို့ဆိုတာအကောက်ကိုဖြောင်းဖို့ဆိုတာလွဲတာမဟုတ်ဒီတန်တုံးဘော်ကိုတင်းတန်ကြောင်တစ်ခုကိုယ်ကောက်နေတာကိုတန်တုံးဘော်တင်းပြီးအပေါ်ကတူနဲ့ထူတာကလွဲခြင်းလွဲအောင်ဒီဘဝကောက်နေတာကိုဖြောင်းအောင်လုပ်ဖို့ဆိုတာစိတ်ဓာတ်ကောက်နေတာကိုစိတ်ဓာတ်ဖြောင်းဖို့ဆိုတာအများကကောက်နေတဲ့ပရိသတ်ထဲမှာအများหนีပြီးတော့ကိုတယောက်တည်းဖြောင်းဖို့ဆိုတာတကယ်မလွယ်တဲ့အလုပ်ကြီးဖုံဖုံကိုယ်တိုင်ကြုံဘူးတယ်ဖုံဖုံကိုယ်တိုင်ခံစားခဲ့ဘူးတယ်ရင်ကြီးလိမ်မှကလေးတရားတင်နန်းနေမှလည်းထဲထဲဟိုးဘူးတယ်ဖုံဖုံချောင်းပေါ့စကိုင်းသားစကိုင်းတောင်ယူတော်တာပန်ရမှာနေတာအဲ့ဒီမှာပဲမွေးအဲ့ဒီမှာပဲကြီးတယ်မြေဘေးမှာနေတာမြေဘေးဆိုတာတည်တဲ့နိုင်ဒီဝါစုဝါကောင်ရေဖောင်းပေါင်းလာတော်သလင်းမြစ်တင်မြူခင်းတော်သလင်းလာကြတော့ပဇွန်ဖွေးဖွေးမွေးအီအီတော်သလင်းနေပဇွန်သေးတာလာတော်သလင်းမြစ်တင်မြူခင်းไอ้ตัวตะเล้งน่ะจ้ะรมิกก็เหงยตินมิ้วพี่ตินมิ้วนี่คืนตาเหงยอลุ้งๆหลีเล่ชีมาโหตินมิ้วนี่ต้นตะโลไล่จักขุดนี่นะเว้ยดางะยิงะตันนี่ปอกบีได้เฉยง้านี่ตาบ่อล่ะพมุนโนยักกะกูรินซินเยดาหมอยักกูอะซินเยดิเมกั้นบีนี่รอเมกั้นบีมาซายิตอกยิชาพวยซาจาดานี่แหละชีอดิกะပြောดากะง้าพันญาတငါရေပိုက်ကုန်ကြီးနဲ့ဆွဲပြီးငါဖန်ရတာရှိသလားကိုတဲ့အိမ်တအိုးတနတ်စာရအောင်ငါမြကြတာရှိတယ်ကိုုံပြကြတာရှိတယ်ပိုက်ထောင်ရတာရှိတယ်ဘုံမုံတို့အဖေကိုယ်တိုင်ကငါမြတယ်ငါဖန်တယ်တခါလဲပြောပြဘူးပါငါသက်ငါသက်ငါသွဲရိုက်တယ်ငါသွဲရိုက်တယ်ဆိုတာပြောခဲ့ဒါပေမဲ့ဘုံမုံတို့အဖေကသူကိုယ်တိုင်သာငါဖန်တာဘုံမုံတို့ငါဖန်တာမကြိုက်ဒါမဲ့ဖုံဖုံတို့ကလေဒီ9တန်း8တန်း9တန်းဆိုတော့အတုမြင်အတတ်တယ်အကူတွေလည်းအကူဝန်းခွဲတွေလည်းဖမ်းရတာဥလေးတွေလည်းမြားကြတာဒီငားမြားတန်းကတော့လူတိုင်းမြားတတ်တာဖုံဖုံလည်းမြားတာပဲမှတ်မိတယ်အခါ20အစိတ်လုံးမြားဘူးတယ်ဖုံဖုံတို့အိမ်ရင်တောင်းပဲပြီကိမောဆိုတာရှိတယ်ရေရဲ့ရေစီးကြောက်တော့အဲ့ဒီကအရင်မှာရေတွေက
ငါးရက်တက်ကြငါးရက်တက်ကြတော့ရည်စည်းအချိန်ရှိတော့ဖြည်းဖြည်းတက်ကြသူတို့ကူးတက်ရတာပါဖြည်းဖြည်းတက်ရင်လည်းသူတို့ရှေ့မှာဒီကောင်လေးတွေငါသေးသေးလေးတွေအစာလေးတွေချပေးခယူပတ်လေးတွေသူအစာဆိုဟတ်တာဒီကရည်ရည်လေးကူးနေတက်နေအစာလေးကလည်းရှေ့ရောက်နေမောမောနဲ့တွေ့ရင်ဟတ်ကြမိတာမိတာအဲ့ဒီနေရာကိုအများကြီးလူတွေကမြားကြတာဘုံဘုံတို့အရက်တဲ့။ဘာကြီးဘာတွေးတွေလည်းပါတာဘူး။ဦးကြီးဦးလေးတွေလည်းပါတယ်။အကူတွေလည်းပါတယ်။ညီတွေလည်းပါတယ်။ဘုံဘုံလည်းမြားတာ။မြားကြည့်တယ်။ဒီငမားကြည့်တဲ့ကိုဒီကောင်းကိုမတက်ရဲလို့သူများတက်ခိုင်းရ။ဒီကောင်းကိုယွန်းတာမို့ကန်ရဲတယ်။ဒီကောင်းကြီးကိုဖြတ်ပြီးတော့ဒီထဲကိုတက်ရမှာကြီး။ဘုံဘုံစိတ်ထဲမှာမရဲဘူး။မလုပ်ချင်ဘူး။အန်ဒီကောင်လေးများအခါ20အစိတ်အာတော်တဲ့လေငါးလေတအားပေါ်တာခုခေတ်တော့မဟုတ်ဘူးရေဝူဒီမြေထဲမှာငါးတွေတအားပေါ်တာဒီလက်မတော့အကောင်လေးအစားပြီးတထွားတတော်လောက်ထီလို့တချို့မိတာတချို့ငမားကြိတ်ကြီးရင်ကြီးတယ်လို့အကောင်မိတာတချို့ငမားကြိတ်တွေကြတော့ငါးအရှင်အသေးလေးတည်းငါးဥစားတဲ့ငါးကြီးတွေမိတာဖုံးမတော့အဲ့လိုတီကောင်သူများတက်ပြီးတာနဲ့များတာတလုံးငါးတွေပေါ်ပြီးအဲ့လိုငါးပေါ်တဲ့နေရာအဲ့ဒီနေရာမှာများတာသူများလည်းများတယ်မိလိုက်တာချခဏလေးနေတော့မိတယ်တကောင်ဖြုတ်ထက်ဩ9မိနစ်တောင်မကြောက်ဘူးတကောင်မိပြန်ကိုလည်းများတာတခါများရင်တနားကြီးနှစ်နာရီလောက်များတယ်အခါအစိတ်လောက်များဘူးတခါမှမမိဘူးငါးတကောင်မှမမိစိတ်ထဲမှာစဉ်းစားတယ်ငါငါးများတယ်ငါမိတာကောင်းလားမမိတာကောင်းလားစဉ်းစားတယ်ငါများမှတော့မိတာကြိုက်တာပေါ့ငါများတယ်မိတာကြိုက်တယ်မိတယ်ဒီငါတာမိတယ်တချို့ကမိတယ်တချို့ဆိုတပိတ္တနပိတ္တရတယ်စီးပွားဖြစ်တယ်ပေါ့လေညာစားတာသူကလည်းသူပဲလို့ပြောရင်ဗုဒ္ဓဘာသာမလို့ပြောတယ်ဖြစ်မှာသူကြတော့မိတယ်ကိုကြတော့မမိဘူးသူကြတော့ပြောကိုကြတော့မပြောပထမပိုင်းတော့ကိုငားများတာမမိတာမပြောမိမပြောဘာကွာသွားလဲတငယ်ချင်းတည်းတူတူသူများတယ်ကိုများတယ်သူကမိတယ်သူကမိတော့သူ့အိမ်ကလည်းကြီးနေသူကလည်းများချောင်းမလိုက်တော့ဘူးချောင်းပြေးပြီများကိုသာမိရင်ကိုလည်းချောင်းပြေးမိမှာပဲလေဩငားများတယ်မမိမဲ့အတူတူတော့ချောင်းမပြေးတော့ဖုံးမစင်စားကြည့်တယ်အဲ့ဒီတငယ်ကြီးရှစ်တန်းမအောင်ခုရရှိတယ်ဖုံးမတို့အရလက်သမားပြန်လှုပ်စားသူလည်းအဲ့လိုလှုပ်စားနေရတာပေါ့သူငားများတာမိတော့ဒါမြင့်အလုတ်တစ်ခုလှုပ်တဲ့အခါမှာကိုလှုပ်တဲ့အလုတ်ဟာအဆင်ပြေတာကြိုက်လားမကြိုက်လားဆိုတော့ဒါအစင်စားစရာပေါ်သွားတယ်ငားများတာကိုမိတယ်မိရင်အဆင်ပြေတယ်အဆင်ပြေတာကြိုက်ရင်ကြောင်းပြေးတယ်ဖုံးမကငားများတာမိတာအဆင်ပြေအစဉ်ပြေတာကြိုက်ပြီးတော့ဖုံးမုန်းတာငားများတာမိပြီးအဲ့ဒီမှာတာငားများနေကြောင်းပြေးနေခုလိုဖုံကြီးလည်းဖြစ်မလားခုလိုအင်ဂျင်နီယာလည်းဖြစ်မလားအခုလိုအပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ကြီးမှာတနင်္ဂနွေလုံးကကြောင်းသားတကဘာလုံးကကြောင်းသားတွေအတွက်တရားအလို့အာထုသမထဝိပဿနာတွေကိုဒီလိုသင်ပေးခွင့်ရမှာမဟုတ်ဘာဖြစ်လို့တော့ကိုလှုပ်တဲ့အလုပ်ကိုအစင်မပြေတာကြုံတဲ့အခါမှာမကြိုက်လို့လူတိုင်းဟာကိုလှုပ်တဲ့အလုပ်ကိုအစင်ပြေတာကြိုက်တယ်အဲ့ဒီအစင်ပြေတာလေးကြိုက်ပြီးတော့ဖုံးမုံမများသဘောကျပြီးငားများနေဒီဘဝမျိုးမရောက်အော်ဒါမြင်အလုပ်လှုပ်တဲ့အခါမှာအစင်ပြေဖို့အရေးကြီးတာလားမပြေဖို့အရေးကြီးတာလားကိုလှုပ်တဲ့အလုတ်ဟာကောင်းမကောင်းကြည့်ဖို့အရေးကြီးတာလားငေကလေးကဘုံဘုံအဲ့ဒါလေးစိတ်ထဲမှာခံစားမိသွားတယ်ဘာသာရေးအနေနဲ့ပြောရင်အကုသိုလ်အလုတ်အကုသိုလ်အလုတ်ကြီးကိုလှုပ်လို့အဆင်ပြေနေတာဟာကို့အတွက်ဟုတ်လာပြီလို့ထင်သွားရင်အဲ့ဒါဘဝဖြောင်းတာလားဒါမြင့်ဒီအကုသိုလ်အလုတ်မျိုးတခြားအလုတ်တွေရောအရက်တောက်တာမျိုးဖဲရိုက်တာမျိုးတခြားမကောင်းတဲ့အလုပ်တွေလောကမှာရှိတယ်
အဲ့လိုတွေလုံရင်လုံရင်နဲ့ကိုယ့်ဘဝမှာအဆင်ပြေပါလေလို့ထင်ပြီးတော့အဲ့ဒီအလုပ်ကိုအဲ့ဒီအကျင့်ကိုအကျင့်ကြီးပါသွားရင်အဲ့ဒီပုဂ္ဂိုလ်ဟာဘယ်တော့မှတိုးတက်မှုမရှိနိုင်ဘူးဘဝဖြောင်းပြီးကောင်းတဲ့ကောင်းဘဝနဲ့ကိုယ်ကွင်းသူ့ဖယ်ပြီးတော့ကိုယ်ကောက်သွားတယ်ခေါ်တယ်ကိုပြောပြခြင်းနဲ့လေဘယ်သူပြောပြမလဲကိုအဲ့ဒီအရွယ်ကအဲ့ဒီအသီးလေးဖြစ်လာတယ်ငါမျှတယ်မမိဘူးမမိတာကောင်းတယ်ဆိုတဲ့အသီးလေးအဲတချို့သားတွေသမီးတွေကြအံ့စရာကောင်းဒီရင်ချင်းလေးမှာတရားစကားနေကြတော့ဒီအကြောင်းလေးပြောပြတယ်ဖုံဖုံအကြောင်းပြောပြတယ်ဒါတို့သမီးတို့ငါများတယ်များဘူးလားများဘူးတယ်မိတာကောင်းလားမမိတာကောင်းလားတချို့လည်းမိတာကောင်းတယ်တချို့လည်းမမိတာကောင်းတယ်ဖြစ်တချို့ကြတော့ဘလောက်ထိများအသိဉာဏ်ရှိကြလဲဖုံဖုံဖြစ်အံ့စရာကောင်းတာလူငယ်တွေကိုချီးကျူးတာဒါလေးတရားခေါ်ပြီးတော့ကဲငါများတယ်ဆိုပါသူမိတာကောင်းလားမမိတာကောင်းလားဆိုတချို့ကမိကျင်တော့မိတာကောင်းတယ်ပြောတယ်တချို့ကဒီအသီးလေးဝင်သွားတော့မမိတာကောင်းတယ်ပြောတယ်တချို့ကဘယ်လောက်ထိပြောမများတာကောင်းတယ်ဗျာအိုးကို့ထက်သားတဲ့ကလေးတွေအများကြီးပဲကိုဟုတ်လာပြီထင်နေပြီမယ်ကို့ထက်သားတဲ့ဟုတ်တဲ့ကလေးတွေအများကြီးရှိတယ်လောကမှာအိုးသူတို့လေးတွေကိုပြောပြချင်လိုက်တာအဆင်ပြေတာမပြေတာတဲ့ကိုလုပ်တဲ့အလုပ်ကိုသိချာကြည့်ဖို့အရေးကြီးတယ်ဖုံဖုံနဲ့တွေ့တဲ့သားတွေသမီးတွေဒီအကြောင်းလေးတော့အမြင်ပြောပြောပြအဲ့တော့အခုဒီစကားနားထောင်နေတဲ့သူတွေဒီစာဒီတရားကိုနားထောင်နေတဲ့သူတွေဟာကိုကအဆင်ပြေတာကိုပဲလိုက်ရှာနေသလားအလုပ်ကောင်းတာကိုပဲလုပ်နေသလားလို့အဲ့ဒီမှာတင်ကိုဘဝဘာလို့မဖြောင်းတာလဲဆိုတာအဖြေထွက်သွားစာရေးတော့ရေးအတွက်အဆင်ပြေဖို့ကြည်နေရင်မဟုတ်တာတွေလုံးမိလာတာတွေရှိတယ်ဝေရည်နေရည်ထိုင်ရည်အတွက်ရာထူးကုန်သိမ့်အတွက်လောကမှာအထင်ကြီးခံရဖို့အတွက်အဲ့ဒီဟာဒီအဲ့ဒီအဆင်ပြေမှုဆိုတာဒီအမျိုးစုံရှိတာပဲအဲ့ဒီအဆင်ပြေမှုအမျိုးစုံတွေကတစ်ခုနှစ်ခုသုံးခုကိုကြည့်ပြီးတော့ကိုယ့်အလုပ်ကိုကိုယ်ဂရုမစိုက်ဖင်များလုပ်နေရင်ဘလို့မှဘဝကြီးမဖြောင်းနိုင်ကောက်သွားတာတွေအများကြီးကောက်သွားတာတွေအများကြီးကိုစဉ်းစားကြည့်ကြဖုံဖုံတို့တော့ရလာတဲ့အဆင်ပြေမှုမပြေမှုကိုကောင်းနေမထဲတော့အလုတ်ကိုပဲခယူးဆိုင်တယ်အဲ့ဒီအချင်းလေးရလာတဲ့အဲ့ဒီငယ်ကလေးကဒီလိုပါပဲဖုံဖုံတို့အတိတ်ဖုံဖုံတို့ကံဖုံဖုံတို့ပါရမီပဲပြောရမလားမသိမှားများတယ်အခါအစိတ်တော့မရတယ်တခါမှမနိုင်ဖဲရိုက်တယ်ရိုက်ပေါင်းများတယ်တခါမှမနိုင်ဖဲရိုက်လို့နိုင်နေနိုင်သဘောကြပြီဖဲသမားကြီးလုံးလုံးဖြစ်သွားတော့မှာမကောင်းတာအလုပ်လုပ်ရတာနဲ့ဖုံဖုံနဲ့သိပ်မကိုင်ဘူးအစိမ့်မပြေတာကြုံရတယ်လူငယ်တွေဆိုမေးကြည့်တာပေါ့စာမွေးခိုးချဘူးလားဆိုခိုးချဘူးတဲ့သူပဲများစာမွေးခိုးချရင်ဆရာဆရာမတွေမိတာကောင်းလားမမိတာကောင်းလားဆိုတော့မမိတာကောင်းပါတယ်ဘုရားဖြေတဲ့လူလည်းရှိတယ်မိတာကောင်းပါတယ်ဘုရားဖြေတဲ့လူလည်းရှိတယ်တချို့အသိဉာဏ်ကြီးတဲ့သားတွေသမီးတွေကြတော့ခိုးမချတာကောင်းပါတယ်ဘုရားလို့ဖြေတဲ့လူတွေရှိတယ်ဒါကူဘဝအတွက်ကူဖြောင်းရင်တဲ့တက်ခံရှိတဲ့သူတွေအဖြေလေတချို့ခိုးချမှာပဲခိုးချရင်မမိခြင်းခိုးချရင်လည်းမိခြင်းတာတော့ပဲရှိအဲ့ဒါလိုမျိုးကူဘဝကိုကူဘလို့ဖြောင်းအောင်သွားမလဲလူငယ်လူရွယ်လူလတ်လူကြီးလူအသီးသီးအဆင်ပြေခြင်းတာတခုတည်းကြည့်ရင်ဘဝဖြောင်းတယ်လို့မြပြောသလားဘဝဖြောင်းကြောင်းတစီတစောင်းပြောတဲ့အခါမှာအဆင်ပြေဖို့အဆင်ပြေဖို့ကြီးပဲပြောတာမဟုတ်ဘူးကြီးကြီးကျယ်ကျယ်စကလုံးကြီးကြီးကျယ်လို့ဆိုမြင့်မြတ်တာကိုပြောတာနော်လေကြီးလေကျယ်ပြောတာမဟုတ်ဖုဋ္ဌတလောကဓမ္မေဟိစိတ်တံယတနာကံပတိအတောကံဝိဒဇံခိမံဣတံမင်္ဂလမုဒ္ဓမဖယယဟနာအရှင်မြတ်ကြီးတွေဟာလောကရန်ကြုံရင်မတုံတော့လာဘောအလားဘောရတော့အရတော့နေနာပတနာဒုက္ခဒုက္ခအဆင်ပြေတာ၄မျိုးအဆင်မပြေတာ၄မျိုးလက်လာဘဘောတယ်ရှားတယ်အချွေးရံဘောတယ်ရှားတယ်ချီးမွမ်းခံရတဲ့ကဲ့ရဲ့ခံရတယ်ချမ်းသာနဲ့ကြုံနဲ့ဆင်းရဲနဲ့ကြုံအဲ့ဒါတည်းကအဆင်ပြေမှုမပြေမှုပဲဖယားရဏအရှင်မြတ်ကြီးတွေဖယားရဏအရှင်မြတ်ကြီးဖြစ်သွားတယ်ဆိုတာအဆင်ပြေမှုမပြေမှုဂယုမစိုက်တော့ဘဲနဲ့ကောင်းတဲ့အလုပ်ကိုပဲလုပ်တော်မူသွားကြတာကောင်းတဲ့အပြောကိုပဲပြောတော်မူသွားကြကောင်းတဲ့စိတ်ကူးကိုပဲစိတ်ကူးတော်မူသွားကြတာအဲ့ဒါဘုရားရဟန္တာဖြစ်အောင်ခြင်းနဲ့ခြင်း
မိမိတို့ကအဲ့ဒါလိုကြီးဖြစ်အောင်ထိကျင့်ကောင်းတော့ဗောအဲ့ဒါလိုကြီးဖြစ်အောင်ထိမကျင့်နိုင်ဘူးဘဝဖြောင်းယုံလေးဖြောင်းယုံလေးအကြောင်းကိုတစ်စီတစ်စောင်းပြောပြပါဆိုကိုယ့်အလုပ်ကိုပဲကိုကြည့်ရမှာအစင်ပြေတာမပြေတာကဘေဘဝဘာလို့လုပ်လုပ်ခင်မှာမသိဘူးဖုံမို့ဒီအမေနဲ့တွေ့ဖို့ဒီအဖေနဲ့တွေ့ဖို့ဒီမိသားစုနဲ့တွေ့ဖို့ဒီရက်ဒီရွာမှာလူဖြစ်ဖို့ဒီလိုငားများတဲ့အတိုင်းဝိုင်းမှာလူဖြစ်ဖို့ကိုယ်ကံတွေကပါပြီးတာကိုယ်အကြောင်းတွေကပါပြီးတာအတိတ်ကိုယုံသည်မယုံသည်ထားဘုရားဘာသာဆိုရင်လက်ခံနေလေတခြားလက်မခံတဲ့ဘာသာဖြစ်အောင်ဒီအခြေအနေပြီးပြီဒီအခြေအနေပြီးပြီအခုပြစ်စုံပန်လက်ငင်းအခြေအနေကတော့လူတိုင်းလက်ခံအဲ့ဒီအခြေအနေမှာကိုယ်ကအဆင်ပြေတာတခုတည်းကြည်နေရင်ဘဝဖြောင်းဖို့သေချာသလားဘဝရောကောက်မသွားနိုင်ဘူးအစင်မပြေတာကိုကြည့်ပြီးတော့ရောစိတ်ပြက်လက်ပြက်နဲ့ဘဝကောက်မသွားနိုင်ဘူးလားတကယ်တမ်းကျတော့များသောအားဖြင့်ကအစင်ပြေလိုက်ဝန်တန်လိုက်အစင်မပြေလိုက်စိတ်ညစ်လိုက်အစင်ပြေလိုက်ဝန်တန်လိုက်အစင်မပြေလိုက်စိတ်ညစ်လိုက်အရေးကြီးတာအလုပ်လုပ်ဖို့အရေးကြီးတာအစင်ပြေတာမပြေတာကတဘာဝအခုခေတ်ပြောနေဆိုနေကြလမ်းပြဖုံဖုံတပြီတော့ဒီအလုပ်မှအစင်မပြေလို့ဟိုအလုပ်ပြောင်းအောင်အာသားတို့ဟိုပြောင်းအောင်မယ်တမီးတို့ဒီပြောင်းအောင်မယ်နဲ့ဟေးဒီမှာအစင်မပြေလို့ဟိုပြောင်းလဲပြေးမှာမဟုတ်ဟိုမှာအစင်မပြေလို့ဒီပြောင်းလဲပြေးမှာမဟုတ်ဘာလို့တော့ဆိုတော့မိမိတို့ကိုအမြဲတမ်းကြိုးစိုးနေတာကအစင်ပြေတာလဲကြုံမယ်မပြေတာလဲကြုံအဲ့ဒါလေးနားလဲစေချင်မပြေလဲပဲကို့အလုပ်ကိုလုပ်ဖို့ပြေလဲပဲကို့အလုပ်ကိုလုပ်ဖို့အလုပ်ဆိုတာငားများတယ်လို့မျိုးဖဲရိုက်တယ်လို့မျိုးအရက်တောက်တယ်လို့မျိုးမဟုတ်တရုပ်အလုပ်တွေကို့ဘဝပြည့်စည်တော့အလုပ်မလုပ်နဲ့ဘဝပျက်စီးတောင်းအလုပ်လုပ်ရင်းလုပ်ရင်းနဲ့ပြည်လေတာမျိုးကတော့ဒါအဆင်ပြေတာဘာသုံးရမှာတော့ဘဝကိုမပြက်မစီးကြီးပွားပြီးကောင်းတဲ့ကောင်းအောင်ဖြောင်းတဲ့ဖြောင်းအောင်ဖြောင်းညင်ရတဲ့ဆိုဘုရားယဟနာအရှင်မြတ်ဒီလိုစိတ်ထားအဲ့ဒါတော့ကြီးမထားနိုင်သေးအဆင်ပြေတာဂျုံဝမ်းမှာတဘာဝအဆင်မပြေတာဂျုံဝမ်းမှာတဘာဝကိုကောင်းအောင်နေဖို့ပဲအဲ့ဒီထဲမှာမှာအကုသို့မကောင်းတာလုပ်ရင်းနဲ့အဆင်ပြေတာကြောက်စရာကောင်းကောင်းတာလုပ်ရင်းနဲ့အဆင်မပြေတာမျိုးအဖြစ်မခံဘူးအဲ့တော့ကောင်းတာလုပ်တဲ့အဆင်ပြေတဲ့မကောင်းတာလုပ်တဲ့အဆင်မပြေဘူးဘလို့ဝန်တာဘူးကောင်းဖုံမုံဘဝမှာအခုလိုဘဝလေးဖြောင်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 းပြီးတော့ဘဝဖြောင်းတစီတစောင်းလေးတိပြီးတော့တိုးတက်လာတယ်ဆိုတာဒီကောင်းတာလုပ်လို့အဆင်ပြေတယ်မကောင်းတာလုပ်လို့အဆင်မပြေတယ်ဆိုတာလေးကိုလက်ခံတာကောင်းတာလုပ်တဲ့အဆင်မပြေတာလေးကြုံတတ်တယ်မကောင်းတာလုပ်တဲ့အဆင်ပြေတာမျိုးရှားပါခင်အဲ့ဒါမျိုးအဆင်ပြေတာမပြေတာကလောကတဘာဝလောကဓာန်ဖယားယဟန္တာတော်ရှောင်းရှောင်းလို့မရကြုံရတာပဲဖယားယဟန္တာတော်ကြုံရတာကိုအတင်းတွန်းမဖယ်ဘူးကိုယ်အလုတ်ကိုယ်လုတ်ကောင်းတာလေးလှုပ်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 သွားရင်းနဲ့ဖယားယဟန္တာဖြစ်သွားတယ်လို့မိမိတို့လည်းပဲကိုယ်ကြုံရတာလေးတွေကိုအဆင်ပြေတာမပြေတာကိုတွန်းဖယ်တာဆွဲယူတာမလုပ်တော့ဘဲနဲ့ကောင်းတဲ့အလုတ်လေးလှုပ်ကောင်းတဲ့အပြောလေးပြောကောင်းတဲ့စိတ်ကူးလေးစိတ်ကူးကောင်းတဲ့အတ္တိတရားလေးလက်ကင်ထားပြီးတော့အခုလောလောဆယ်ဒီအတ္တိတရားလေးကိုလက်ကင်ထားရင်ကိုပဲကိုဘဝဖြောင်းဖြောင်းလာပါတယ်အဲ့လိုတစီတစောင်းလေးအတ္တိလေးဝင်ပြီးတော့ရှေ့လျှောက်သွားရင်အစင်ပြေလို့လည်းမြောက်ကြမြောက်ကြမဖြစ်တော့အစင်မပြေလို့လည်းငုံမဲငုံမဲမဖြစ်တော့ဘူးကိုဘဝကိုဖြောင်းဖြောင်းလေးလျှောက်နိုင်ပါတယ်ကောင်းတဲ့အလုပ်လုပ်ရင်းနဲ့လျှောက်တယ်ကောင်းတဲ့အပြောပြောရင်းနဲ့လျှောက်တယ်ကောင်းတဲ့စိတ်ကူးစိတ်ကူးရင်းနဲ့လျှောက်တယ်အဲ့ဒါလိုလျှောက်နိုင်သဖြင့်မိမိရည်မှန်းတဲ့ပန်းနိုင်ကိုရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း